စာလံချံခန်းကြီး73အငယ်1မှ3အိုထာဝရဖျားအကျွန်ုပ်ကိုအလင်းမမဖဲအပေမြတ်ကာလပလုံးမေလျော်တော်မူမီနီအပေမြတ်ကာလပလုံးမျက်နာတော်ကို꿰ထားတော်မူမီနီအကျွန်ုပ်သည်အစင်ဝန်းနေလျက်အပေမြတ်ကာလပလုံးတွေးတော်သောစိတ်ရှိရပါမည်နီကျွန်ုပ်ဤရန်သူသည်အပေမြတ်ကာလပလုံးအကျွန်ုပ်ကိုအုပ်ဆိုးရပါမည်နီအကျွန်ုပ်ဤဖျားသခင်ထာဝရဖျားအကျွန်ုပ်စကားကိုမျက်နှာပြု၍နားထောင်တော်မူပါအကျွန်ုပ်မျက်စိကိုလင်းစေတော်မူပါသို့မဟုတ်လျှင်အသေးအိပ်ပျော်ခြင်းသို့ရောက်ရပါမည်အငယ်လေးမှ6အကျွန်ုပ်ဤရန်သူကငာနိုင်ပြီးဟုဆို၍အကျွန်ုပ်ကိုနှောက်ရက်တော်သူတို့သည်အကျွန်ုပ်လှုပ်ရှားသည်ကိုဝမ်းမြောက်ကြပါလိမ့်မည်အကျွန်ုပ်သည်ဂုဏတော်ကိုယုံကြည်ပါ၏ကဲတင်တော်မူခြင်းအရာ၌နှလုံးရှင်လန်းပါလိမ့်မည်အကျွန်ုပ်၌ယေရှုပြုတော်မူသောကြောင့်ထာဝရဘုရားကိုထောမနာတည်ခြင်းဆိုပါမည်